ကိုဆိုရင်တော့မြန်မာသင်းနဲ့စီရာသင်းတို့ရဲ့ပထမပိုင်းပွဲကစားချိန်ကိုကြည့်ရမယ်ခင်ဗျာကျွန်တော်မောင်မောင်လေးဝက်ဖဲကံပြီကိုရှိလိုက်တင်မပြီးရင်ဟောဒီဘောလုံးရပြီကိုးစားရင်စီရာသင်းရပဲပြန်လဲချန်တားရောက်ရတာဖြစ်ပါလို့ဆိုစဉ်ဖြူဒီနေ့နေ့နဲ့မြန်မာသင်းရဲ့ခြေစစ်ကိုချိုးဖောက်ဖို့ကြိုးစားနေတဲ့အနေအထားဖြစ်ပါလေမြန်မာသင်းကလည်းလုံးဝလွတ်မပြေးမနဲ့ထင်းလာတဲ့ SY area ထဲမှာခြေလေးကြည့်တယ်ဝက်လက်ကံပြီဒီနေရာတော့ချိုးပေးပြီຢ່າရသေးတယ်ဒီရတဲ့ပဲပေးပြီဒီရတဲ့ကိုဆွဲလာပြီရှုံမျောပေးထားပြီရလာတဲ့ area တွင်းပါလေပေးပြီဒီရတဲ့ကိုဒီမှာကျော်စင်းလို့ဖြစ်ပါတယ်ဒီကိုခွေးကောင်တချို့ရရှိကြပေမဲ့အော်သူရလာခဲ့ကြဗျာအော်သူ area တွင်းပါပဲကယ်ပြီဒီရတဲ့ကယ်ပြီပေးလာပြီခွေးကကျော်စင်းဖြုတ်နေရာယူမမှန်နေပဲအောင်ဆုံးဖိုက်ခဲ့တာလည်းဖြစ်ပါတယ်ရှိနေခဲ့တာလည်းဖြစ်ပါတယ်ဒီမှာဆင်းရဲ့ဝင်းစားခြင်းတလျှောက်ရရှိတဲ့အကောင်းဆုံးအခွင့်အရေးလည်းဖြစ်ပါတယ်။ဒီရပြကန်နေပေးရပြီ။မော်မော်လေးရှုတ်ချပြီးတော့ပေးပြီ။ဒေါ်ပြီခင်ဗျာဒီပြင်မှာတော့ရရှိလာတဲ့တောင်းရမောခွင့်အရေးကနေစိုးမိုးကျော်ပေးပြီးတော့တွေးယူခဲ့တာလည်းဖြစ်ပါတယ်။ဒီလူဟာစစ်နေတဲ့ပွဲစဉ်ကိုဖြစ်ခဲ့လာတဲ့ဒီရီဖိုက်တာဘိုင်နာရဲ့ရှုတ်ကန်နေပေးရပြီ။ဒီမှာကျော်စင်ပြုတ်စိုးတိပေးပြီးတော့ပုံထားလည်းဖြစ်ပါတယ်။ဒီရထိပ်ပိုင်းဝေကံကိုကျိုးစားတယ်ကျောက်ရောက်ပေးသားပြီဒီမှာတင်ရပဲကောင်းလိုက်ပြီးရှင်းထုတ်သားပြီဒီဆိုတော့ဒီကျိုးဝင်ဖြစ်ပါတယ်ဒီနေ့ကြည့်ရဒီရတို့ကန်နေပေးသားပြီအချက်သေးသားလေးဘလို့ပိုက်ဆိုင်မှုရတိုင်းခင်ဗျာဒါပေမဲ့ကစားလို့ရတာဖြစ်ပါတယ်ဒီရအသေးမဲ့ချက်သေးတယ်ဝက်တက်ကယ်ပြီတော့ကဘောဂိုးရှိကိုလိုက်တင်မပေးသားပြီခေါင်းတိုက်ပြီအော်ဆုံးနိုင်ပွဲတစ်ပွဲဖြစ်ကြောင်းလေးနိုင်မှာဆိုတော့စိတ်ဝင်စားနဲ့ဆောက်ကြည့်ရမယ်ခင်ဗျာဒီရထိပ်မှရတယ်ဝက်တက်ကယ်ပြီအော်သူဧရိယာထဲမှာအော်သူတစ်ချက်ချိုးတော့လေဘီအော်သူမမောင်ရင်တို့ရဲ့တွေ့လို့ EDS ဒိုရှေလိုက်တင်မပေးတာပြီးပြေမချိုးသွားပြီကျော်မင်းဦးစီဗီယာတင်ရပဲအေရာထိတ်မှရထားသေးရဲ့လူပေးမှားခင်ဗျာဒိုရှေကိုလိုက်တင်မတင်ပေးထားပြီးမပြင်းရှုပ်ကန်နေပေးတာပြီးဘာဒီကစက်ကကျော်မင်းရှင်းထုတ်တယ်ဒီဒီမှာတော့ကျော်မင်းဦးရှင်းတော့ဘဲငယ်မသေးတက်ခဲ့တဲ့အတွက်ကိုဆိုင်ရှင်းနေခဲ့တာကြောင့်တက်ရှိလာတဲ့အသေးကိုဒီရတဲ့တိုက်စစ်ကောင်မှာအေဒင်တာလီကန်ဒီပေးရပြီကျော်စင်ပြုတ်ဒီဒီမှာလည်းရှိပြီဆက်ပြီးတော့ထုတ်လာတဲ့အားကြံပေးထားတဲ့အားကြံဒီရတဲ့ကန်ဒီပေးရပြီဘုံမကျော်ခေါင်းတိုက်ပြီးတော့ရှင်းထုတ်ထားရင်ဒီဆိုရင်တော့